အနေရအဓိကတော့လောပါပဲဒါလေးတွေကတရားကဒီနေရာလေးပဲရှိတယ်အလုံးဟိုဟိုသူတို့ဖျားကိုကျေးဇူးတင်မကောင်းနဲ့ကိုကဒါကအမြဲတမ်းပြောနေခါတော့မိတ်ဆွေတရားဒီကောင်းကြောင့်တိုင်းဝါဇုသင်္ကန်းကပ်ဖို့ဖိတော့တမလာဘူးဘာနေလဲကြလဖေးစံကြလာတွေ့ရောတွေ့ရောမနေ့ကဘာလို့မှပွဲတွေချောင်းနေရဲဆိုတော့ဘာမှမလုပ်ပြောလိုက်တာပါပဲဟိုမှာလဲဇဝဲကလထိုင်နဲ့မုံမဲကျွေးတာပါပဲလို့ဒီမှာလဲဇဝဲကလထိုင်နဲ့မုံမဲလေးလဖေးဆိုင်နဲ့အဲ့မဲ့ဟိုကကြပွဲတယ်ဒါလဖေးဆိုင်ဆိုတော့ပွဲကြမလာဘူးပေါ့လဖေးဆိုင်ကြဒါလာတယ်ဆိုတော့အဲ့တရားယုံနေကြလို့ပါပဲအကုန်လုံးကလောရီတဲ့အကုန်ရောက်နေတာပါပဲဒါလေးတွေကဟိုဒီလိုလေးတွေဟိုရတာတော့ဆရာဝန်တာတယ်နောက်တစ်ခုကခုနကကိုဆန်းဝင်းကြီးလည်းပြောလို့ပါအခုဇာနင်းလည်းပြောလို့လောကရင်တော့လေတန်လေးအမြဲပြောပြခဲ့ပါတယ်အဲဒါလေးအတိုင်းမဲ့လဲဟိုဟိုထဲထဲဝင်ဝင်လေးပေါ့နော်အခုလို့ဇာနေပြောသလိုပေါ့ဟိုလဖေးခုနကပွဲတော်ရှောင်းနေလဖေးဆိုင်တော့လာတယ်ဆိုတော့အမှန်အတူတူကြီးပဲခုနကဇာနေပြောတယ်အလုံးအတူတူကြီးပဲလေအနမဲတွေကွဲကြကြတာပဲလုပ်ငန်းပေါ်မှာမူတည်ပြီးနမဲလေးတွေကွဲကြတာပဲဒါပေမဲ့လူတွေကဟိုကိုမရောက်ဖွင့်ဟိုဒါကြီးအထူးဆန်းဖြစ်ကြောက်เสียတညာတွေကပေးထားတာပေါ့တညာတွေကဘာတွေဖြစ်တယ်ညာတွေဖြစ်တယ်ဆိုတော့ AI နဲ့ပဲကျွန်တော်တို့လာခဏတော့ပွဲဆိုတဲ့တညာပေးတာဒါလဖေးဆိုင်ဟိုကပွဲဆိုတညာတွေရပေါ့ပွဲဆိုရှောင်းရမယ်ပွဲတွေအဲတော့ကျွန်တော်တို့ကတော့ဟိုလိုတရားလိုက်စားနေပါတော့တရားဝိလိုက်စားနေတာအဲ့လိုဖြစ်နေအဲ့တော့ပြောချင်တာကဒီဟာတွေနဲ့ကျွန်တော်တို့ကိုမောဟရှိတော့လောဘတွေဒေါသတွေနဲ့နှောင့်ဖွဲ့မိနေပါပဲအမောဟကြောင့်ကြောက်ရင်ဒေါသပေါ့နော်အကိုကပွဲဆိုလည်းပြောစရာဆိုတော့ပြောစရာလို့ယူလိုက်တော့လေမနောဘာမှမဟုတ်တဲ့ကြံစွာနဲ့ပြောချင်းတာဘာမှမဟုတ်လေနေပူတဲ့ရေဒီပက်နေကြတာအခုလိုနေပူရဲ့ရေပက်မဲ့တော့ဘာမှမလာဘူးဒါပေမဲ့ပွဲဆိုတဲ့ခါကျတော့လောဘနဲ့ပြောပြီးတော့သူကအဲ့ရတွေကိုမမြင်တော့ဘူးပေါ့နော်ဒါကအလွန်လွယ်ပါတဲ့လောဘဒေါသမောဟကျွန်တော်တို့စိတ်ထဲမှာပေါ်လွင်မနေသေးလို့အဲ့တော့ခုနကလည်းဗလီပြောချင်တာဆိုတော့ကျွန်တော်ကလောဘဒေါသမောဟကိုမကောင်းဘူးဆိုတာအတ္တနဲ့သိမ့်ပိုက်ပြီးတော့အဲ့မှာလောဘဒေါသမောဟကမကောင်းတာရှိရဲ့ကိုယ့်ကိုမကောင်းဘူးအကောင်းတာဆိုရင်တိတ်သဘောမကြဘူး။ကိုကကောင်းတာရရင်သဘောကျတယ်။အဲကောင်းတာတွေဖြစ်နေလဲဟာငါတော့ကောင်းတာတွေရနေဆိုတော့လောဘကဖြစ်တာပဲ။ဟာငါမှမကောင်းတာတွေဖြစ်နေပါလားဆိုတော့ဒေါသကဖြစ်တာပဲ။ကိုကမကောင်းတာကြမကြိုက်ဘူးလေ။အဲ့တော့ကျွန်တော်ကတော့ကြဒီလောဘဒေါသမောဟကိုသဘာဝလိုမြင်သွားတာ။အမှန်တော့ဒါပါပဲ။အဲလောဘဒေါသမောဟနဲ့သတိလေးလိုက်လိုက်ဆိုတော့လောဘဒေါသမောဟကကိုနဲ့မဆိုင်တယ်လို့ပဲ။အဲသူအကြောင်းတိုက်ဆိုင်ရင်အာယုံအာရမဏပစ္စယောပေါ့နော်။အဲသူအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်။အကြောင်းကင်းချုပ်သွားတယ်ဆိုတော့လောဘဒေါသပြောင်းအဖြစ်ပေနဲ့သတိလေးထားမိလိုက်တဲ့အခါကျတော့ကိုကဒီလောဘဒေါသအပေါ်ဘဝမှာသဘာဝတရားလို့ကိုနဲ့မဆိုင်တယ်လို့သူက manage လုပ်တက်လာတယ်လောကမှာ manage လုပ်တယ်ဆိုတော့ကိုနဲ့မဆိုင်တယ်လို့ manage လုပ်မှာကိုနဲ့ဆိုင်တယ်ဆိုတော့ control လုပ်ချင်တယ်ငါဟာဆိုပြီးတော့ငါစိတ်တိုင်းညာဖြစ်ရမယ်ငါစိတ်တိုင်းညာဖြစ်ချင်တာအဲနောက်နောက်စိတ်တိုင်းညာဖြစ်ချင်တာအဲအဲ control အော်သူလည်းသူဘောဆောင်ဆောင်နေပဲကိုဆိုင်ကိုဆိုင်ဒီဘက်လေဒါလေးတွေရှိရကြည့်ပေးပါဦးဆိုတော့ဒါ manage လုပ်တာပေါ့ဟိုဘက်မကြည့်နဲ့လို့တော့မပြောဘူးဒီဘက်နဲ့အစားထိုးပေးလိုက်တာပေါ့ replacing တစ်ခုပေးလိုက်တာပေါ့လေဒီလိုလေးတွေပေါ့ဒါကတော့ manage လုပ်တယ်လို့ခေါ်တာဟောကြမကြည့်နဲ့ဘေးရှောင်းနေတာအဲ control manager တော့လဲနေတာတို့က replacing အစားတစ်ခုထိုးပေးလိုက်တော့ဒါ manage လုပ်ပြီးသားဖြစ်သွားတာပေါ့အဲလွတ်လွတ်လေးတွေဒီဟာအဲနော်အဲ့တော့ကျွန်တော်လည်းဒီလောဘဒေါသမောဟကိုဟိုကိုကမကောင်းဘူးဆိုရင်ကိုကဒါကို control လုပ်ချင်တယ်ကိုကိုစိတ်ကအတန့်နဲ့ပေါ့နော်နောက်ကြာသူကဒါကသဘာဝတရားလေးတွေတဲ့အကြောင်းတိုက်ဆိုင်တော့ဖြစ်ရမှာပဲလို့သူသဘာဝလိုမြင်သွားတဲ့အတွက်ကိုဟိုကိုနဲ့မဆိုင်တယ်လို့ဆိုရင်လောကကြီးမှာကိုနဲ့မဆိုင်တဲ့အတွက်လောကကြီးမှာကောင်းနိုင်လည်းဖြစ်လို့မကောင်းနိုင်လည်းဖြစ်နေကြတာပဲကိုနဲ့မဆိုင်တဲ့ပြဿနာမရှိဘူးလေဟိုတော့ကြောကြောသူသမီးပါနေလို့ပေါ့သူသမီးပါမှသူကသွားနာထောင်နေပါလားဘာဖြစ်မှာပါဘူးလေကိုနဲ့မဆိုင်တာဆိုတော့သာသဘာဝပဲအဲ့တော့ကျွန်တော်တို့ကအခုကအဲ့လိုသဘာဝတရားလေးတွေကိုနဲ့မဆိုင်ဘူးဆိုရင် manage လုပ်ရတယ်တအားလွယ်သွားတယ်ပို့ပေါ်ပါပါနဲ့ကျွန်တော်လောကကြီးမှာဟုတ်လားအကိုနဲ့ဆိုင်နေကိုကဝင်လေးနေတာဒါကြီး control လုပ်နေကိုစိတ်တိုင်းမြင်ကြရင်စိတ်ထဲမှာအဲစိတ်ကမနေနေထိုင်မတာပေါ့နော်ဖြစ်ကုန်ကြတာအဲ့လိုတော့အမှန်ကတော့မကြောက်မပြောလို့ဆိုနေမထိထိုင်မတာဖြစ်တယ်လောကမှာပြောကြတာနော်အဲ့အဲ့လိုလေးတွေပါအဲ့တော့အဲဒီလောဘဒေါသမောဟလေးတွေပဲသဘာဝလေးလိုလည်းမြင်လာတယ်အဲနောက်ပေါ်ပန်းလာတယ်နောက်အဲဒီခုနကလို့ပေါ့ရှင်းစိတ်နောက်စိတ်လေးခတ်လာတယ်အဲရှင်းစိတ်နောက်ကိုတစ်ခုတည်လိုက်တဲ့ဟာ
အဲ့ဒီရှူတော့လေးနေနေသွားတတ်တာပေါ့ဟဟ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 ဟ